ညီလေးရေငါတို့ထောင်စားမရှိရောက်နေပြီငါတို့သွားတော့မယ်ငါတို့စပ်ဖို့နေဖို့ကွယ်အေးကိုတော့မယ်လေဘာကြီးတော့အေးလာတော့မယ်အေးညနာညီလေးအေးဟိုဘက်လမ်းဆုံးမှာတောင်းတော့မလားတော်ပါပြီအဘက်လမ်းမသွားနဲ့အဘက်လမ်းမှာသူတိတ်မရှိဘူးငါတို့ဒီလမ်းဆောင်လေးဒီဘက်နားလမ်းဆောင်လေးပဲတောင်းကြမယ်အေးပါနောက်မှတော့လာမယ်အော်အေးနောက်ဘက်သွားမှာလားအေးငါဒီတားပေါက်ရှင်လို့အော်အေးဟိုဘီဟိုဘက်ကတော့လိုက်ပါမယ်အားကြပါခင်ဗျာအားကြပါခင်ဗျာအော်အေးတော့ကောင်းလေးယူထားလိုက်အနေနဲ့ပြပေးရကျေးဇူးပါအကိုကြီးတော့ကြရင်လာပေးပါအောင်လို့အေးနားကြပါခင်ဗျာနားကြပါခင်ဗျာအော်ဒီကောင်းလေးနားကြလေပေးလိုက်ပါအောင်ပြောရတော့ဟုတ်ကဲ့ပါအကိုကြီးကျေးဇူးတင်ပါတယ်လို့ကျွန်တော်ညီလေးတွေ့ပေါ့နော်ငါဒီနေ့ဥပုသ်ဆောက်လေးလို့ပေးရအေးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုကြီးကိုကြီးနောက်ပြန်ပြီအော်အေးဟုတ်လားဘယ်လောက်ရခဲ့တော့ဟုတ်ကွာ1000ဝဲရတယ်ကွာဒါပေမဲ့ဟိုပါငါရေတော့ဝယ်လို့ရမှာပါအေးရေနှစ်ပူတော့ရလောက်မှာပါမင်းကျင်းနေလေငါလိုက်ခဲ့မယ်အေးငါရေတော့ဝယ်လာအောင်မယ်အေးငါအိမ်ပြန်လိုက်ပါအောင်လေဒီလေးရေတည်င်းစိုးပဲရေရတပွဲအာငါတို့ရေဘယ်သူလောက်သွားတော့တည်င်းစိုးကျုံဖို့ပဲရှိသေးကွာဟာငါတို့ရေဘယ်သူလောက်သွားတော့တည်င်းစိုးကျုံဖို့ပဲရှိသေးရဲ့ဟိုဘယ်တော့ဆိုးသွားသေးရဲ့ကွာဒီလေးရေကျုံမယ်တည်င်းစိုးကရေရတပူးကို1000နဲ့ငါမှဘယ်လောက်တောင်မပေါ့အဲ့မင်းမဲတောက်လိုက်ပါအော်အေးကျေးဇူးပါငါတို့အဲ့လိုသနာပါလေငါဒီနွားလေးကိုရေလိုက်မယ်အေးမင်းတိုက်ရှစ်တိုက်လိုက်ကွာတိုင်းမဒီတော့ဘာငါတို့နွားလည်းမဟုတ်ဘူးလေတို့ပြီးလို့ချကိုကြီးပြေထွက်ပြီးလို့ချလိုက်ပါလားအေးအဲ့ဒါငါသွားချတော့မယ်ငါသွားချတော်တော်ကြာပါဆိုမင်းအိမ်မှာတရားနေနော်ဟုတ်ကဲ့ရေတိုးလေးတူလိုက်ပါမနော်ဟာငါကိုလေးသွားပြီးဆိုငါဘာမှလောက်ချက်လို့ရှိတော့ပါဘူးအေးငါလည်းဒါတော့သမီးရောအခုရေကျွန်တော်လေးအလုံးလုံးလို့ရလားလို့မရဘူးလုံးဝမရဘူးအာဒါခုနအကိုပဲအကိုရလားလောက်ပါတောင်းပန်ပါကျွန်တော်ညီလေးတို့တောင်းစားငါဘာလို့လောက်ခဲ့ရမှာလဲအခုနပေးတာကြတော့အဲ့ဒါငါဥပုသ်ဆောင်နေလို့ကွာဥပုသ်ဆောင်နေလူတော့မလူဘူးအော်ဟုတ်ကဲ့ပါအဲ့ဆိုလည်းကျွန်တော်ကျန်တော့မယ်နော်ဟောကျွန်တော်ပြောကျွန်တော်မရဘူးလို့ပြောပေးတော့လေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်ဟာအကွာဘောစီလားဟုတ်တယ်ကိုစီမကျွန်တော်အလုံးလုံးချင်လို့ရတယ်လေကျေးဇူးပါအေးငါနောက်ကိုတက်လိုက်ခဲ့ငါအိမ်ပြမယ်နော်အေးဟုတ်ကဲ့ပါဆရာကြီးညငါအိမ်အခုခိုင်းမယ်ဟုတ်ကျွန်တော်အကုန်လုံးတက်ပါလေအေးလိုက်ခဲ့နော်ဒါငါတို့အိမ်ပဲအော်ဟုတ်လားတားလာပဲဆိုကျွန်တော်အလုံးစားလုပ်တော့မယ်နော်အေးသွားလေသွားနေအပြီးတော့ဟိုအိမ်နောက်ကပါလေးတော့အိမ်နောက်ကစိုက်ခင်းလေးလေစပါးလေးပါလေးစိုက်တာအဲ့ကျွန်တော်တန်ချီလုပ်လိုက်တော့မယ်နော်အေးနေမြောက်ရိပ်ဝတ်ထွက်ငါဈေးဝတ်သွားထွက်တော့မယ်နော်ဟုတ်တယ်ကြည့်ရတာငါတို့အိမ်တော်တော်ကြီးကိုတန်ရှင်းနေပါလားတော်တော်ကြီးကိုမိုက်နေပြီငါတို့အိမ်ငါဈေးဝတ်သွားလောက်မယ်နော်ဟုတ်ကဲ့ပါဒါခုနအကျော်စားလေးပဲတော့ဝယ်လိုက်တော့ဘုံငါရွာထဲမှာစုံနေဘာတော့ငါထွက်လာကြည့်နိုးရလားအော်မိုက်တယ်ငါတို့အိမ်ပြိုသွားပြီအဲ့ဒါမိုက်တယ်ပြောစရာကြီးငါတို့အိမ်ပြိုသွားရေမိုက်တယ်ဆရာကျွန်တော်ငင်းမထုတ်ဘူးလားထုတ်ပါငါဒီအိမ်ဖြိုးချင်တာကြလားထုတ်ပါဘူးငါဒီအိမ်ဖြိုးချင်တာကြလားနေပြီဖြိုးသူခေါ်တာမဖြိုးပဲဦးတဲ့လေငါမေးအိမ်ဒီကိုက်မှာကြောက်လို့ဆိုပြီးတော့ရောလာတာပေးတော့မယ်ဟာဒါပေမဲ့ငါ့လာတာကြီးကတော့မင်းပေးမလာတာကြီးကိုလုံးငါဖဲရဲကုန်သွားပြီနေစိတ်တယ်မတင်နဲ့ဖဲရဲကကုန်သွားပြီဆိုတော့သူ့ဘယ်လိုပြေးလာဟောငါတူခိုင်းတော့ဘူးစကားကြီးတုံးခုပြောလိုက်မယ်အတုံးခုသူ့လိန်လာလိုက်မယ်ကွာကျွန်တော်15နှစ်ကြီးသွားဆိုပေးအောင်လေဆရာပေးဒါပေမဲ့ငါစကားကြီးတုံးခုပြောရမှာနော်နားထောင်ဟုတ်ကဲ့ပါဆရာစကားကြီးပထမတစ်ခုကတော့ညာဘက်လမ်းမတော်နဲ့ဘက်လမ်းသွားမဟုတ်အဲ့မှာငကလိုက်ကြီးတယ်ဟုတ်ဒုတိယတစ်ခုကမင်းဟိုတယ်မှာတည်းရဲမတယောက်ကိုတွေ့လိမ့်မယ်သူ့ကို
မကြားကြောက်ဆောင်မဟုတ်မသေးလိမ့်မယ်ဟုတ်တတိယတစ်ခုမင်းကြဲနဲ့ဆုံးချက်မယ်ဆိုရင်တစ်ခုခုကိုသိရှာဆုံးချက်ပါမဟုတ်ရင်မင်းနောက်တာတစ်ခုခုရလိမ့်မယ်ဟုတ်ကဲ့ပါဆရာငါမင်းတို့ရောပါမုတ်တစ်လုံးပေးလိုက်တယ် အော်ဟုတ်ကဲ့ပါဆရာအင်းမခွဲစား အေးအောင်မခွဲစားနော်အခုလမ်းမလုံးဝမစားရ ဟုတ်ကဲ့ပါဆရာ နောက်နားရလိမ့်မယ် ဟုတ်ကဲ့ပါဆရာ ငါမျက်စိရှိမှလုံးဝမမြင်ချင်တော့ဘူးမင်း ဟုတ်ဆရာအင်းငါဆရာပြောတာဟိုဘလမ်းမတော့ငါကလေးရှိရတယ်ငါဟိုဘလမ်းတော့မှနေကြီးတော့မတော်မ ငါသူ့နောက်ကိုလိုက်ရှောင်းမယ်ပါလုံးပါလေ ထားလိုက်ပါငါကြည့်မယ်ဆိုရင်ငါပထမဆုံးငါဟိုတယ်လေးဈေးသက်တဲ့ဟိုတယ်လေးရှာမှာမဟုတ်ရင်ငါအဆင်မပြေဘူးငါဈေးသက်တဲ့ဟိုတယ်လေးရှာအောင်ကိုဝဲဈေးသက်တဲ့ဟိုတယ်ဘယ်တော့မှချီရောအော်အေးဟိုဘက်ပါချီလားဟုတ်ကဲ့ဆေးရပြီးလေကြကျွန်တော်ဒီမှာတဲလို့ရလားရပါတယ်ဟုတ်ရပစံယူဆရာပြီးလေကြကြာတာတော့100ပေါ့ ဒီမှာလိုက်တာဒီမှာလိုက်တာ ဟာဟိုတယ်လေးမိုက်တော့ကျုပ်ဆရာကြီးမီးဖွင့်လိုက်လိုက်နေတယ်အော်အေးမီးကြတာလားမီး EPC တာဟာကျုပ်တော့ထားလိုက်ဆရာပြောတာ ရေပဲ မဆရာပြောတာမကြားချင်အောင်ဆောင်းနဲ့ တို့ငါလာတတ်တာမင်းကဒီလောကထဲမှာနေရတဲ့ကောင်လေ ငါအရှောထားလိုက်ပဲတော့ ပါမယ်ဟမ်ငါတို့တုံးကိုကြားလိုက်တာသူကလည်းငါ့ကိုမကြောက်ငါလည်းရှားအိမ်မှာတက်ရှော့တော့မတော်ဘူးကြားတယ်အကိုကြီးကလည်းရောက်လည်းမရောက်သေးပဲသွားအောင်ဘူးကြောက်လိုက်တော့ကိုကြီးလောက်တာ ဝါ လက်ခဏလန့်သွားတယ်ကိုကြီးရဲ့ကြောက်လိုက်တော့ကိုကြီးဘာလုပ်နေတော့ ငါအလုပ်လေးလုပ်နေလေ ဘယ်လောက်ရခဲ့ရော အများကြီးပတ်စံတော့မရခဲ့ဘူးဒါပေမဲ့ငါဆရာပေးလိုက်တဲ့စကားကြီး3ခုကြောက်မယ်ငါအခုတက်ရှင်ခဲ့ဒါပေမဲ့ငါဆရာပုံမလေးကိုပေးလိုက်တယ်ငါမနေ့ကမင်းကြီးရီတော့ဝယ်ပြောငါလို့ပုံမလေးကရွှေငွေတွေငါသက်ရှင်းလာပြီ လားရွှေငွေတွေတော်တော်များများရှင်းလာပြီဒီအားလေးကတော့ဒီလောက်ပါပဲ ဒါတော့စိတ်ကူးနဲ့ပုံပုံနာတဲ့ကာတွန်းကားလေးပဲကာတွန်းကားတောင်ချစ်တယ်ဇလန်လေးပုံပဲချစ်ပါ ဒါနဲ့ subscribe လေးနဲ့ခဲ့ပေးပါ